download sa ni ba bi da download sa ni ba bi mi mi folder le o download lo sa le da so shin mi folder o download sa internet sa lo pi paw ba bi da mya kan le ko ni lai ba show in folder le ko ni lai ba di show in folder le ko ni lai ba a di show in folder le ko ni lai ba bi show in folder le ni lai bi yo di kan le o mi mi computer ya kwa ba bi naw ta ko chan taw taw pya pya taw taw yo pya ba au ba bi အမီကျွန်တော် Azure logo file ကို download ဆက်ပါပြပါတယ် Azure logo လေးကို select မှလည်းပါ right click နှိပ်လိုက်ပါပြီးတော့ဆိုရင် download ကိုနှိပ်လိုက်ပါဒါမီမီယာ Azure logo လေးကို download ဆက်ဖို့တက် prepare လေးလုပ်နေပါပြီဒါ download prepare လေးလုပ်လို့ပြီးသွားပါပြီ zip file ဒါဆိုရင် download ဆက်လုပ်ပြီးသွားပါပြီအဲ့ဒါဆိုရင်တော့ကျွန်လေးဟာဒါလေးကိုဒီရွေးအများလုံးလင်းနေပြီးတော့ open show in folder လေးကိုနှိပ်လိုက်ပါအဲ့ဒီမှာ Azure logo လေးကို download ဆက်လိုက်ပါပြီအဲ့ဒီ Azure logo လေးကိုကျွန်တော် select မှာ right click နှိပ်ပြီးတော့ property နှိပ်ကြည့်လိုက်ပါဒါဆိုရင်သူရဲ့ extension တွေက .zip save ဖြစ်ပါတယ် save file နဲ့ဒီ zip file နဲ့ဒီ win raw file တွေကအတူတူပါပဲ zip file နဲ့ win raw file ကအတူတူပါပဲဝင်လာဝင်လာနဲ့ zip file လေးကဘာမှအခေါ်လေးပဲကြောင်းသွားတာပါသူရဲ့ program မျိုးစာတစ်ခုတည်းပါအဲ့ဒါကြောင့်ကျွန်တော်တို့ဝင် zip နဲ့ zip file ပြင်ရတင်းတာပဲဖြစ်ဖြစ်ဝင် run နဲ့ပဲဖြစ်တာတင်းတာပဲဖြစ်ဖြစ်အဲ့ဒီ file လေးကိုပြန်ဖြည့်လို့ရနိုင်ပါသေးတယ် program ဝင် run program ပဲဖြစ်ဖြစ်ဝင် zip program ဖြစ်ဖြစ်ကြက်တဲ့ program တစ်ခုခုနဲ့ပြန်ဖြည့်လို့ရနိုင်ပါတယ်အခုကဝင် run နဲ့ program လေးနဲ့ပြန်ဖြည့်လို့ပြပါမယ်ဒီ program လေးကို select မှ right click နှိပ်ပါဒီ extra2aa logo နဲ့တော့ select full page အဲ့ဒါလေးကိုရေးလိုက်ပါဒါဆိုရင် ether logo လေးကိုအပြန်ဖြည့်ထုတ်လိုက်ပါပြီဒီမှာဖြည့်သွားပါပြီ ether logo နဲ့တော့ full page အဲ့ဒါလေးကို extra အနေနဲ့ပြန်ဖြည့်လိုက်ပါပြီအဲဒါကြောင့်ကျွန်တော်တို့လေဒီ folder လေးကိုဒီ folder လေးကို email ပို့တဲ့အချိန်မှာဆိုရင်တော့ဒီ file တုတ် file ကိုအဲတက်ဟိုဟာခုတာအပြင်နဲ့ပို့လို့မရပါဘူးဒီ file သူ file ကို save file နဲ့ချုပ်ပြီးမှသာလေ email ပို့လို့ရနိုင်ပါတယ်အဲ့ဒါကြောင့်ဒီ file လေးကိုကျွန်တော်ဒီလိုမျိုး save file လေးနဲ့အပြင် window print နဲ့အပြင်ချုပ်ပြီးမှသာလေ internet ပေါ်မှာ email နဲ့ပို့လို့ရနိုင်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့လေဒီကောင်လေးကို Mozilla Firefox program လေးကိုနေရတဲ့ email လေးကိုကြီးမင်းနေလိုက်ပါပြီအဲ့ဒါဆိုကွန်ပိုးကိုနှိပ်လိုက်ပါပြီးတော့ဆိုရှင်ဒီအဒီအောဒီမှာတက် file နဲ့ကျွန်တော်ထည့်ပြီးပို့ပြပါမယ်။အဲ့ဒါဆိုရင်အဒီကောင်လေးမှာကျွန်တော် desktop ပေါ်မှာထည့်ပြီးပို့ပြမှာ desktop type ပေါ်မှာရှိတဲ့ desktop ပေါ်မှာရှိတဲ့ဒီကောင်လေးကို folder လေးကိုထည့်ပို့လို့မရပါဘူး။ဒီ file သုတ်ဖတ်ကိုဒီတိုင်းထည့်ပို့လို့မရနိုင်ပါဘူး။အဲ့ဒါကြောင့်ကျွန်တော်တို့လေဒီ file သုတ်ဖတ်ကိုချိုးထားတဲ့ WinZip program လေးနဲ့ထည့်ပို့မှဖြစ်ပါလေ။ဒီ file လေးကိုဒီကောင်လေးဒီ folder ကိုချိုးထားတဲ့ဆိုရင်ဒီ file လေးပုံစံပြပြောတော့ပါလေ။ဒီ file လေးကိုဒီ win raw demo win zip file ပြပြောင်းနေတဲ့အဲ့ဒီကောင်လေးထည့်ရပုံမှန်ရပါဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီကောင်ဆက်လက်မှပြီးတော့ open ပြလိုက်ပါ image design ရပုံနိုင်အများဆုံး size ကတော့2 MB ဖြစ်ပါတယ်အခုချိန်မှာ256 KB ပဲရှိသေးပါတယ် image ကိုမိမိရပုံမှန်ပုံနိုင်မဲ့ file size အများဆုံးက2 MB ပဲဖြစ်ပါတယ်2 MB ပို့ပြီးရောပို့လို့စင်ပြပြပါဦး2 MB ကျော်ရင် image ကပို့လို့မရနိုင်ပါဘူးအဲ့ဒါကြောင့် email ကို 2 MB နဲ့ short ပြီးမှတင်ထည့်ပြီးမှ file တွေကိုထည့်ပို့မှရပါတယ်အဲ့ဒါကြောင့်ပြီးတော့ဆိုရှင်တော့ကျွန်တော်ကစာကိုနှိပ်လိုက်ပါပြီဒါက email ကိုစာနှိပ်လိုက်ပါပြီမိမိပို့ထားတဲ့ email လေးကိုစာဘောက်ထဲမှာကြီးနိုင်ပါတယ်ဒီမှာ inbox ဆိုတာဟာသူများပို့ထားတဲ့ email ကိုကြီးမယ်ဆိုရှင် inbox နေရာမှာဖြစ်ပါတယ် send ဆိုတဲ့ဒီကောင်လေးကိုနှိပ်ကြည့်ပါအဲ့ဒီ send ဆိုတာဟာ
မိမိပို့ထားတဲ့ email တွေကိုကြည့်ရမှာဖြစ်ပါတယ်မိမိက email ကို7:55မိနစ်မှာပို့ထားပါတယ်ဘယ်သူစီကိုဘယ်သူစီပို့ထားပါတယ်ဒီမှာ address နဲ့ထည့်ထားတဲ့အားလေးအကုန်လုံးမြင်ရမှာဖြစ်ပါတယ်ဒါမိမိပို့ထားတဲ့ email လေးပါအဲဒါဒီပါကိုကိုကနေပို့ထားတဲ့ email ရဲ့လိပ်စာလေးပါအခုကျွန်တော်အရှင်းပြပေးတဲ့အင်္ဂါစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်